တနင်္ဂနွေနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းပြည်သူပွဲစဉ်16ရက်ပွဲစဉ်အဖြစ်လွေမုံအောင်ရဲ့ရာရောင်းအစီအတင်ဟာတန်းပိုင်ရဲ့ချင်းမာယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။လွေမုံအောင်ကတော့ရာရောင်းအစီအတင်ရဲ့ညတောင်ပန်နေရာကနေပွဲထွက်လာခဲ့ပြီးတန်းပိုင်ကတော့ပါဝင်ကစားခဲ့ခြင်းမရှိရဘူးလို့တွေ့ရပါတယ်။ဝယ်ကစားတဲ့ချောင်းမင်းမှာလက်ပြဘောကတစီလွေမုံအောင်
ချေဆွမ်းပြနေတဲ့လူမောင်းအောင်ကိုထင်းချုံနိုင်ရတဲ့အတွက်ပြန်ပက်ကစားသမားတွေကျန်းတန်းစွာဟန်တာနေရတာကိုလည်းတွေ့ရပါတယ်။ဝေကစားတဲ့34မိနစ်မှာလူမောင်းအောင်ကနောက်ခံလူအများအပြားကိုဖျက်ချော်ပြီးကိုရရှိရဲ့ကြိုးစားခဲ့ပေမဲ့ပြန်ပက်ကစားသမားရှင်ထုံနိုင်ခဲ့ပါတယ်။ ဝေကစားချိန်48မိနစ်မှာလေရေမိုးအောင်စီကမြစ်ပြားခံလာတဲ့ပေပေါ်မူကတစီရာယောင်အစီအသင်ဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။ဝေကစားချိန်59မိနစ်မှာတော့ချင်းမာယူနိုက်တက်အသင်နှစ်သိမ့်ခြေပါကိုတကူပြန်လည်ရရှိသွားခဲ့ပြီးပွဲအပြီးမှာတော့ရေမိုးအောင်ရဲ့အသင်ကနှစ်ဂိုးတကူဖြင့်အနိုင်ရရှိသွားခဲ့ပါတယ်။ ဒီကနေ့မှာတော့နှစ်ပွဲဆက်ပုံစံတူနောက်ပြန်ကောင်းတိုက်ပြီးတွင်းကိုဖန်တီးလိုက်တဲ့မိမိုးအရေးအတန်းကိုတစ်ဆက်ပေးခြင်းဖြစ်ပါတယ်။ကြီးစုအပီးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။